တော်ဒီ Facebook မှာပေါ့နော် group ဘယ်လိုတိစောက်လဲဆိုတာလေးကိုကျွန်တော်လက်တွေ့လုပ်ပြသွားမှာဖြစ်ပါတယ်ပေါ့နော်ကျွန်တော်တို့ group တိစောက်မယ်ဆိုလို့ရှိရင်ကျွန်တော်နှစ်နေရာနေကျွန်တော်သွားလို့ရတယ်ပေါ့နော်ဒီကျွန်တော်ဒီ access လေးကိုဇက်ကနေနှိပ်ပြီးတော့လည်းကျွန်တော်သွားလို့ရတယ်ဒါဆိုလို့ရှိရင်ဒီကနေတော့ပထမသွားပြမယ်ပေါ့နော်ဒီကနေသွားပြီးလို့ရှိရင်ကျွန်တော်ဒီမှာ group ဆိုတဲ့နေရာလေးနှိပ်လိုက်မယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော် group တမ်းပြီးတိစောက်လို့ရတယ်အဲ့လိုမှမဟုတ်ဘူးကျွန်တော်တို့ကနောက်တစ်နေရာလေးနဲ့သွားလို့ရတယ်ဒီနေရာမှာ home ပေါ့နော် home ရဲ့ကိုဒီဘေးနားလေးမှာရှိတယ်ဒီ group ဆိုတဲ့နေရာကနေပြီးတော့မှနှိပ်လိုက်မယ်ဆိုလို့ရှိရင်ဒါကိုလက်ရှိကိုဝင်ထားတဲ့ group တွေကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်ပေါ့နော်အဲကနေပြီးတော့မှကျွန်တော်တို့ create new group လုပ်ပြီးတော့လည်းကျွန်တော်တို့ဒါ group တိစောက်လို့ရတယ်ပေါ့နော်ကျွန်တော်တို့ဒီကနေပဲပထမနေရာနေပဲကျွန်တော်သွားပြီးလုပ်လိုက်မယ်ပေါ့နော်ဒီမှာကျွန်တော်တို့ group နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ group တစ်ခုစပြီးနာမည်ပေးလို့ရပြီတော့ပေါ့နော်ကျွန်တော်တို့က group တိစောက်ပြီးတဲ့တိစောက်မဲ့အခါမှာကျွန်တော်တို့ရဲ့ group ကိုကျွန်တော်တို့က public လုပ်မှာလား private လုပ်မှာလားကျွန်တော်တို့ရွေးရမယ်ပေါ့နော်တကယ်လို့public လုပ်မှာဆိုလို့ရှိရင်တော့ဒါကျွန်တော်တို့ရဲ့ group ကိုကျွန်တော်တို့အားလုံးကမြင်ရမယ်private လုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ group member ဝင်တွေကပဲကျွန်တော်မြင်ရမယ်ပေါ့နော်ကျွန်တော်တို့ဒီမှာ private လုပ်လိုက်တယ်ဆိုလို့ရှိရင် private မှာနောက်ထပ်တစ်ခုထပ်ပြီးတော့အဆင့်ရှိတယ်တကယ်လို့ကျွန်တော်တို့ရဲ့ group ကိုကျွန်တော်တို့ private လုပ်လိုက်ပြီဆိုလို့ရှိရင်ဒီမှာကျွန်တော်တို့ရဲ့ group ကိုvisible ထားမှာလားဒါမှမဟုတ်ရှင် hidden လောက်မှာလား visible ကတော့ကျွန်တော်တို့ရဲ့ group ကိုဘယ်သူမှဆိုရှာလို့ရတယ်ဒါမှမဟုတ်ဘူးကျွန်တော်တို့ hidden မဲ့လုပ်လိုက်မယ်ဆိုလို့ရှင်ကျွန်တော်တို့ရဲ့ group ကိုကျွန်တော်တို့ group တွေကိုဝင်ထားတဲ့ member တွေကပဲရှာလို့ရမယ်တခြားဘယ်သူမှရှာလို့မရဘူးပေါ့နော်ဒီလိုမျိုးကျွန်တော်တို့လုပ်လို့ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ public ထားလိုက်မယ်ပေါ့နော်ပြီးလို့ရှိရင်ဒီမှာကိုက group လုပ်ပြီးပြီဆိုလို့ရှိရင်ကိုကြိုက်တယ်ဒီနေရာနေပြီးတော့ကျွန်တော်တို့ကိုယ့်ရဲ့တငယ်ချင်းတွေကိုကျွန်တော်တို့ဒါ invite လုပ်လို့ရတယ်ပေါ့နော်ကိုသူ့ကို invite လုပ်မလဲကျွန်တော်တို့ဒီမှာနာမည်ထည့်ပြီးတော့ပေါ့နော်ကျွန်တော်တို့ invite လုပ်လို့ရမှာဖြစ်တယ် okay ပြီးရင်ဒါကျွန်တော်တို့ဒါ create လုပ်လိုက်မယ်ပေါ့နော် create လုပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒါ group တစ်ခုစပြီးတိစောက်သွားပြီဖြစ်တယ်ပေါ့နော်ဟုတ်ပြီ group မှာအခုကျွန်တော်ဒီမှာတွေ့နေရတယ်ကျွန်တော်ဒီ bar လေးတွေပေါ့ကျွန်တော်ဒီဟာလေးတွေကတော့ပုံမှန်အတိုင်းပဲဒါ Facebook က auto လုပ်ပေးထားတာဖြစ်တယ်ကိုယ့်ရဲ့ group ကိုကျွန်တော်ဒီမှာတခြား member ဝင်တွေကို invite လုပ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာနေပြီးတော့မှကျွန်တော်တို့ invite လုပ်လို့ရတယ်ပေါ့နော် Facebook ရဲ့ brand တွေကိုပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင် email ကနေမှတဆင့်ပေါ့နော်ကျွန်တော်တို့ invite လုပ်လို့ရတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဒါကိုယ့်ရဲ့ group ရဲ့ group photo ကိုလည်းကျွန်တော်တို့ထည့်လို့ရတယ်ပေါ့နော်ဒီမှာ edit လုပ်ပြီးတော့ကျွန်တော်တို့ဒီမှာ photo upload လုပ်ပြီးတော့လည်းကျွန်တော်တို့ထည့်လို့ရတယ်ပေါ့နော်ပြီးလို့ရှိရင်နောက်ထပ်တစ်ခုကကျွန်တော်ဒီနေရာကိုကျွန်တော်ဒါရှင်းပြမယ်ပေါ့နော်အခုဒါမြင်နေရတော့ကျွန်တော်တို့ဒါ community home ပေါ့ community home ကိုကျွန်တော်တို့မြင်နေရတာဖြစ်တယ်ဒီမှာကျွန်တော်တို့ invite people လုပ်လို့ရမယ်ပြီးလို့ရှိရင်ဒါ add description ပေါ့ဒါကိုယ့်ရဲ့ group ရဲ့အကြောင်းလေးကိုဖော်ပြမယ်ပေါ့နော်ကျွန်တော်ဒီမှာဒါကျွန်တော်ဖော်ပြပြီးတော့ကျွန်တော် save လုပ်လိုက်လို့ရတယ်ပေါ့နော်ပြီးရင်ဒီမှာနောက်တစ်ခါကျွန်တော်ရဲ့ group ကသူ့ရဲ့ group about ကကျွန်တော်ဒါ public ဖြစ်တယ်ပြီးလို့ရှိရင် visible အကုန်လုံးမြင်တွေ့နိုင်တယ်ပေါ့နော်ပြီးလို့ရှိရင်ဒီနေရာနေလာကျွန်တော်တို့ people တွေကို invite လုပ်လို့ရတယ်နောက်တစ်ခုကကျွန်တော် overview ပေါ့နော် overview ကတော့ဒါကျွန်တော်ကတော့အခုမှဒါ create လုပ်ထားတာဖြစ်တဲ့အတွက်ဒီမှာတော့ဘာမှပေါ်နေမှာမဟုတ်ဘူးပေါ့နော်ဒီမှာဆိုလို့ရှိရင်ဒါ group overview မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ group တွေကိုဝင်ထားတယ်လူတွေရဲ့ကျွန်တော်တို့ဒီဘယ်ကဝင်ထားတာလဲဘယ်မျိုးကဝင်ထားတာလဲဘယ်နိုင်ငံဝင်ထားတာလဲအစရှိတဲ့ဖြင့်ကျွန်တော်တို့သူတို့နဲ့ပတ်သက်တဲ့ information တွေတွေ့လို့ရမယ်ပြီးလို့ရှိရင် post တွေကဘယ်နှခုတင်ထားတာလဲ comment တွေဘယ်နှခုရှိလဲဒါမျိုးတွေကျွန်တော်တို့ overview ကျွန်တော်တို့အကုန်ကြည့်လို့ရမယ်ပေါ့နော်နောက်တစ်ခုကကျွန်တော်ထပ်ပြီးတော့ဒီဘက်မှာရှိတဲ့ setting လေးနဲ့ရှင်းပြသွားပါမယ်ဒီမှာဆိုလို့ရှိရင်ပထမဆုံး admin 2ပေါ့ admin 2မှာ admin assist ပေါ့နော် admin assist ကိုကျွန်တော်တို့ကဒီမှာဆိုလို့ရှိရင်တော့ကျွန်တော်100ပဲပေါ့နော်ဒီမှာကျွန်တော်တို့ကကိုယ့်ရဲ့ဒီ account ကိုပေါ့နော်ကိုယ့်ရဲ့ဒီgroup တွေကိုnew account ပေါ့ account အသစ်အခုမှဖွင့်ထားတဲ့လူတွေကိုကျွန်တော်တို့က
မဝင်စေခြင်းဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမှာဥပမာကျွန်တော်တို့ဥမာ Facebook account အခုမှစပြီးရောက်ဖွင့်ထားတာ3လပဲရှိတဲ့လူတို့1လပဲရှိတဲ့လူတို့ဒါမျိုးအစားရှိတဲ့ဖြင့်ဒီလိုလူတွေကိုကျွန်တော်တို့တွေကိုမဝင်စေခြင်းလို့ဆိုလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးရွေးထားလို့ရတယ်ဥပမာ1လပဲရှိအခုမှ Facebook account ဖွင့်တာ1လပဲရှိတယ်ဒီလိုလူတွေမဝင်စေခြင်းလို့ဆိုလို့ရှိရင်ကျွန်တော်ဒီမှာတစ်လေးကိုရွေးလိုက်မယ်အခုမှ Facebook account ဖွင့်တာလား3လပဲရှိသေးတဲ့လူတွေကိုကျွန်တော်တို့မဝင်စေခြင်းလို့ဆိုရှင်ကျွန်တော်ဒီမှာ3ဝင်ရွေးပြီးတော့ကျွန်တော်တို့အမှ add to admin assist နဲ့ကျွန်တော်ထည့်လိုက်မယ်ဆိုလို့ရှိရင်ဒီလူတွေကကျွန်တော်တို့ group တွေကိုဝင်လို့ရမှာမဟုတ်ပါဘူးနောက်ထပ်တစ်ခုကကြတော့ကျွန်တော်တို့ဒီမှာ no profile picture မတင်ထားတဲ့လူတွေကိုကျွန်တော်တို့ group တွေကိုမဝင်ခိုင်းဘူးပေါ့နော်အသာရှိတဲ့ဖြင့်ကျွန်တော်ဒီမှာလုပ်လို့ရတယ်ဒီမှာတော့ကျွန်တော်တို့ဒီgroup တွေကိုပြင်ဖို့အတွက်ပေါ့နော်လိုအပ်တဲ့ criteria တွေကိုဒါတွေကိုကျွန်တော်တို့ကိုယ့်ဘာသာကို create လုပ်လို့ရတယ်ပေါ့နော်လိုအပ်ချက်လေးတွေကိုကျွန်တော်ဒီမှာကိုယ့်ဟာကို create လုပ်ပြီးတော့ထည့်ထားလို့ရတယ်ပြီးရင်ကိုယ့်ရဲ့ group ထဲမှာလာပြီး post တွေမတင်ခြင်းဘူးဆိုလို့ရှိရင်မတင်စေခြင်းဘူးဆိုလို့ရှိရင်ကျွန်တော်ဒီမှာလောက်ထားလို့ရတယ်ကျွန်တော်ဒီမှာရွေးချယ်လို့ရတယ်ပေါ့နော်ဒီမှာတော့ဒီကို group ထဲမှာလာပြီးတင်ထားတဲ့ post တွေပေါ့ဒါတွေကို remove တကယ်လို့ तू ကဒီတစ်ခုခုချိုးပေါက်ထားတယ်ဆိုလို့ရှိရင်တခါတည်း remove လုပ်ပါဆိုပြီးတော့ကျွန်တော်ဒါထည့်ထားလို့ရတယ်ပေါ့နော်ပြီးလို့ရှိရင် comment တွေပေါ့ဥပမာbad comment တွေလာပေးတယ်ဒါဆိုလို့ရှိရင်ဒီလို comment မျိုးတွေလာပြီးပေးလို့ရှိရင်တခါတည်းဒီ comment တွေကို turn off လုပ်ပါဆိုပြီးတော့ကျွန်တော်ထည့်လို့ရတယ်ပေါ့နော်ဒါကတော့ create ကိုလုပ်ရမှာပေါ့နော်ဒီမှာ तू ကတော့ပြောထားတယ်post for with conflict ဖြစ်စေတဲ့ post တွေပြီးလို့ရှိရင်ကျွန်တော်တို့ဒီမှာharmful ဖြစ်စေတဲ့ content မျိုးတွေဒါတွေအကုန်လုံးကိုကျွန်တော်တို့ automatically report တွေလုပ်လို့ရတယ်ပေါ့နော်ဒီမှာတော့ကျွန်တော်တို့ဒါ welcome message တွေပေါ့ဒါ publish welcome message ကိုယ့်ရဲ့ group တွေကိုဝင်လာတဲ့လူတွေကိုကျွန်တော်တို့ကဒီ message လေးဝင်လာပြီဆိုတော့ပို့လို့ရတယ်ပေါ့နော် welcome message လေးပေါ့တော့ကျွန်တော် welcome message လေးရေးပြီးတော့ကျွန်တော်တို့ဒီမှာပေါ့နော်ဒီမှာ message လေးကျွန်တော် welcome message လေးကျွန်တော်ရေးလို့ရတယ်ပေါ့နော်ဒါတော့ဒီ message ကိုတစ်ပတ်ကိုတစ်ခါအမြဲတမ်းပို့နေမှာလားဘယ်နေ့ကျမှဒီပို့စာလေးကိုတင်မှာလဲကျွန်တော်တို့ဒါ schedule ထိုင်နေပိုင်းလုပ်လို့ရတယ်ပေါ့နော်ပြီးလို့ရှိရင်ဒါတော့ batch request ပေါ့နော်ဒါတော့ကျွန်တော်ကအခုမှ group တိစောက်ထားတာဖြစ်တဲ့အတွက်မပေါ်သေးဘူးပေါ့နော်ကျွန်တော်မှမရှိသေးဘူးပေါ့နော်pending post pending ဖြစ်နေတဲ့ post တွေဘယ်နှခုရှိလဲအစရှိတဲ့ပြင်ကျွန်တော်ဒီမှာကြည့်လို့ရတယ်ကျွန်တော်တို့အခုဒီမှာတော့ဘာမှတော့မရှိသေးဘူးပေါ့နော်အခုမှဒါ group ကတိစောက်ထားတာဖြစ်တဲ့အတွက်ဘာမှတော့မရှိဘူးပြီးလို့ရှိရင်ဒီမှာ schedule post တွေတင်လို့ရတယ်ပြီးလို့ရှိရင် group rules တွေပေါ့နော်ဒါတွေကတော့အရေးကြီးတယ် group rules တွေတော့သတ်မှတ်လို့ရတယ်ဒီမှာကိုယ့်ရဲ့ group နဲ့သက်ဆိုင်တဲ့ rules တွေတော့ကိုယ့်ဘာကိုဒါသတ်မှတ်ကမှာဖြစ်တယ်ပေါ့နော်ကျွန်တော်တို့မှာ casted technique ပြီးတော့ group rules တွေကျွန်တော်တို့ရေးထားဖို့လိုအပ်လိမ့်မယ်ဥပမာ SMN ဒီလိုမျိုးပါ be kind and courteous ပေါ့နော်ကျွန်တော်ဒီလိုမျိုးစရှိတဲ့ပြင်ရေးပြီး create လုပ်လို့ရတယ်ပေါ့နော်ဒါကတော့ဒီကျွန်တော်တို့ရဲ့ group admin ကိုပေါ့နော် member တွေက report content တွေကျွန်တော်တို့တင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီကနေပြီးတော့ review လာပြီးကြည့်လို့ရတယ်ပေါ့နော်ဘယ်နှခုထိတောင်ရှိပြီလဲပေါ့ comment တွေcomment တွေ chat တွေပေါ့နော် post တွေဒါတွေကျွန်တော်ဒီကနေလာပြီးကြည့်လို့ရတယ်ပေါ့နော်ဒီပြီးလို့ရှိရင်ဒါ group status ပေါ့ကိုယ့်ရဲ့ group status ကကိုယ့်ရဲ့ group status က group ကစိမ့်နေတဲ့ဟာ issue ကောင်းတယ်ပေါ့နော်ကိုယ့်ရဲ့ group ကနေလားစိမ့်နေလားဝါနေလားဒါတွေကျွန်တော်ဒီမှာလာပြီးကြည့်လို့ရတယ်
ပြီးလို့ရှိရင်ဒီမှာဒီကနေကြည့်ပြီးတော့ဟိုဒီ manage မှာ admin ကိုလည်းဒီကနေ manage လုပ်လို့ရတယ်ပေါ့နော်နောက်ထပ်တစ်ခုအရေးကြီးတာတော့ကျွန်တော်တို့ဒီမှာ group setting ပေါ့နော် group setting ကလည်းအရေးကြီးတယ်ကျန်တဲ့နေရာတွေကတော့ကျွန်တော်သိပြီးသိထားစရာမလိုလဲရတယ်ပေါ့နော်ဒီနေရာလေးတွေကတော့ group setting လို့နေရာမျိုးလေးတွေကတော့အရေးကြီးပါတယ်ဒီမှာတော့ကျွန်တော်တို့ name and description ပေါ့ကို group ရဲ့ name ကိုတော့ကျွန်တော်ပေးပြီးပြီကို group ရဲ့အကြောင်းလေးတော့ကျွန်တော်ထပ်ပြီးတော့ရေးလို့ရတယ်ပေါ့နော်ဒီမှာ description မှာထပ်ပြီးရေးလို့ရတယ်နောက်တစ်ခုက group member intro ပေါ့နော်ဒါကိုရဲ့ group တွေကိုဝင်လာပြီးဆိုတော့ဒီ member တွေကိုကျွန်တော်တို့ကဝင်လာတာ ਨੇ ဒီမှာမင်္ဂလာပါပေါ့ကျွန်တော်တို့ group ကကြိုးတော့ပါတယ်ဒါရှိတဲ့ဖြင့်စာလေး welcome message လေးရေးပြီးကျွန်တော် publish လုပ်လို့ရတယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ရဲ့ group ကဆိုတော့public လုပ်မှာလား private လုပ်မှာလားဒီမှာပြန်ရွေးချယ်လို့လည်းရတယ်ကိုက group ကကျွန်တော်ဒါ visible ပေါ့နော် hidden လုပ်မှာလား visible လုပ်မှာလားဒီမှာရွေးလို့ရတယ်ပေါ့နော်ပြီး location ကို group ရဲ့ location ကိုကျွန်တော်ဒီမှာထည့်လို့ရတယ်ပေါ့နော်ဒီဟာအတိအကျကျွန်တော်ဒီမှာထည့်လို့ရတယ်ပြီးလို့ရှိရင်ဒါကိုရဲ့ဒါကို group ရဲ့ link ပေါ့နော် link ကိုကျွန်တော်ဒီမှာလာပြီးထည့်လို့ရတယ်ပေါ့ပြင်လို့ရတယ် group color လေးကျွန်တော်ပြန်ပြီးချိန်လို့ရတယ်ဘယ်လို color လေးထားခြင်းလဲအစရှိတဲ့ပြင်ကိုမိမိနှစ်သက်ရာ color လေးကျွန်တော်တို့ဒါရွေးလို့ရတယ်ပေါ့နော်ဒီမှာတို့လို့ရှိရင်လည်း budget ပေါ့နော် budget တဲ့ PS by someone's name on their post ဒါသူတို့ရဲ့post တွေမှာပေါ့နော် profile တွေသူတို့တင်လိုက်တဲ့ post တွေမှာသူတို့ရဲ့နာမည်တွေပို့ပေါ်မယ်သူတို့ရဲ့ profile တွေပေါ်မယ်ပေါ့နော်ဒီလိုမျိုးကျွန်တော်တို့လုပ်ထားလို့ရတယ်ပေါ့နော်group affiliation ဒါကကြတော့ဒီ group ရဲ့ admin ကဘယ်သူလဲဆိုတာတော့ပေါ့နော်ကိုကသိစေချင်တယ်ဆိုလို့ရှိရင်ပေါ်လို့ရတယ်ပေါ့ဒီမှာဆိုလို့ရှိရင် group ရဲ့ admin ကကျွန်တော်ဖြစ်တဲ့အတွက်ကျွန်တော်ရဲ့နာမည်ပေါ်လာတယ်ဒါကိုပိတ်ထားမယ်ဆိုရင်တော့မပေါ်ဘူးပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒါဖွင့်ထားမယ် on ထားမယ်ဆိုလို့ရှိရင်ဒီ group ရဲ့ admin ကဘယ်သူလဲဆိုတာကျွန်တော် admin ရဲ့ name ကပေါ်တယ်ပေါ့နော်နောက်တစ်ခုက participant approval ပေါ့နော်ဒါတော့ကျွန်တော်ဒီ group ထဲမှာရှိတဲ့လူတိုင်းကိုကျွန်တော် post တင်ခွင့်ပြုမှာလားတင်ခွင့်မပြုဘူးလားတင်ခွင့်ပြုတယ်ဆိုလို့ရှိရင်တော့ on ထားပါတော့တကယ်လို့တင်ခွင့်မပြုဘူးဆိုလို့ရှိရင်တော့ off ထားပါတော့ who can participate on theဒီကိုယ့်ရဲ့ group ကိုဒီ page တွေရော profile တွေရော page တွေရောဒါဝင်လို့ရလားဒါမှမဟုတ်လို့ရှိရင် profile တစ်ခုပဲဝင်ခွင့်ပေးမှာလားဒါမျိုးကျွန်တော်သတ်မှတ်ထားလို့ရတယ် setting ထဲမှာလာပြီးပြောင်းထားလို့ရတယ်ပေါ့နော်ပြီးလို့ရှိရင်ဒီ anonymous ပေါ့နော် posting ပေါ့အမည်မသိဒါအမည်မသိဆိုပြီးတော့နာမည်မဟုတ်တချို့တွေကနာမည်မဖော်ပြချင်တဲ့အခါမျိုးတွေရှိတယ်သူတို့ posting တဲ့အခါမှာဒါဆိုလို့ရှိရင်ကျွန်တော်တို့ group မှာanonymous posting တွေကျွန်တော်တင်ခွင့်ပြုပေါ့နော်ကိုနာမည်မဖော်ပြဘဲနဲ့တင်ခွင့်ပြုလို့ရတဲ့ setting မျိုးတွေကျွန်တော်တို့ဖွင့်ထားပေးဖို့လိုအပ်လိမ့်မယ်တကယ်လို့ဖွင့်ထားပေးချင်ကျွန်တော်ဒီမှာဖွင့်ထားပေးလို့ရတယ်ပေါ့နော် people can submit anonymous post ပေါ့နော်ဒါကိုဖွင့်ထားပေးလို့ရတယ်ပေါ့တကယ်လို့မဟုတ်ဘူးကိုနာမည်နဲ့မှကိုတင်ခွင့်ပြုမယ်ကိုရဲ့ profile အစင်းနဲ့မှကိုတင်ခွင့်ပြုမယ်ဆိုလို့ရှိရင်တော့ဒါလေးကိုပြန်ပိတ်ထားလိုက်ပေါ့နော်ကျွန်တော်တော့ဒီအမှတင်ထားလိုက်တော့မယ်ဒီမှာပေါ့နော်အစရှိတဲ့ပြင်ကျွန်တော်တို့ဒီမှာ setting တွေကတော့အများကြီးပဲဒီ setting တွေတစ်ခုချင်းဒီကိုကျွန်တော်တို့ကနှိပ်ကြည့်ပြီးတော့တည်တည်ချာချာကျွန်တော်လေ့လာပြီးတော့ကျွန်တော်တို့ဒါတင်လို့ရတယ်ပေါ့နော်ကိုရဲ့ group ထဲမှာရှိတဲ့ setting လေးတွေကိုကျွန်တော်တို့နောက်တစ်ခုအရေးကြီးတာကျွန်တော်ဒီမှာ link ပေါ့နော်ကိုကဘယ် page တွေနဲ့ကျွန်တော်တို့ link လုပ်မှာလဲဘယ် group တွေနဲ့ကျွန်တော်တို့ link လုပ်မှာလဲကျွန်တော်ဒါတွေလုပ်ထားလို့ရတယ်ပေါ့နော်ကျွန်တော်တို့ရဲ့ page တွေဘယ် page နဲ့ link လုပ်မှာလဲပေါ့နော်အစရှိတဲ့ပြင်ကျွန်တော်တို့ဒါလုပ်ထားလို့ရတယ်ပေါ့နော် link page ပေါ့
နောက်တစ်ခုကဒါပဲ app တွေနဲ့ကျွန်တော် link လုပ်မှာလဲကျွန်တော်ဒါရွေးလို့ရတယ်ကျွန်တော်ဒီမှာကျွန်တော်တို့ group ကနေပြီးတော့ကျွန်တော်တို့ live link လို့ရှိရင်ကျွန်တော်တို့ဒါ Zoom နဲ့ကျွန်တော်ချိတ်ဆက်ပြီး live link လို့ရတာပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ Zoom ကိုရိုက်ကြည့်လိုက်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ Zoom ကိုထည့်ပြီးတော့ကျွန်တော်တို့ Zoom ကနေတဆင့်ကျွန်တော်တို့ဒီ live link လို့ရတာပေါ့နော်ဒါဆိုလို့ရှိရင် Zoom နဲ့ကျွန်တော်တို့ဒီ Facebook group နဲ့တစ်ခါတည်းချိတ်ထားပြီးတော့ကျွန်တော်တို့ Zoom ကနေဒါ live link ပြီးတော့ကျွန်တော်တို့ဒီ group ထဲမှာတစ်ခါတန်းပြီးတော့တင်လို့ရတယ်ပေါ့နော်ဒါတော့ participant ပေါ့ကိုဂရုထဲမှာလူဘယ်နှယောက်ရှိလဲပေါ့နော်ပြီးလို့ရှိရင်ဒီမှာသူတို့ရဲ့ရှိတဲ့ကိုဂရုထဲမှာဝင်လာပြီးသား member တွေရဲ့သူတို့ရဲ့gender တွေကျွန်တော်တို့အသက်အရွယ်အပိုင်းခြားတွေဘယ် country ဘယ်မြို့နယ်အစရှိတဲ့ဖြင့်ကျွန်တော်တို့ဒါ data တွေကျွန်တော်တို့ကြည့်လို့ရတယ်ပေါ့နော်ဒါတော့ကို group ထဲမှာတင်ထားတဲ့ post တွေရဲ့engagement တွေဘယ်လောက်ရနေပြီလဲ view တွေဘယ်လောက်ရနေပြီလဲသူတို့ရဲ့ group ကိုကျွန်တော်ဒါဒီကနေလည်းကျွန်တော်ကြည့်လို့ရတယ်ပေါ့နော်ဟုတ်ကဲ့အခုဒါကျွန်တော်ရှင်းပြသွားတာတော့ကျွန်တော်တို့ Facebook မှာ group တစ်ခုတည်ဆောက်နေတဲ့ Facebook group ရဲ့ setting လေးတွေကိုကျွန်တော်ရှင်းပြသွားတာပဲဖြစ်ပါတယ်